အလုသမားတွေအတွက်အဆိုပြုအနည်းဆုံးအခကြေးငွေသတ်မှတ်နိုင်ရေးအတွက်မန္တလေးတိုင်းမှာစဆွေးနွေးနေပြီဖြစ်ပါတယ်အောင်အောင်နိုင်သတင်းပေးပို့ထားပါတယ်ခင်ဗျာမင်းတိုင်းဒေသကြီးပြည်သူ့ကွန်မြို့နယ်ကနောင်ခမ်းမမှာနိုဝင်ဘာလ26ရက်နေ့ကကျင်းပခဲ့တဲ့အဆိုပြုအနည်းဆုံးအခကြေးငွေသတ်မှတ်နိုင်ရေးဆွေးနွေးပွဲမှာပြည်သူ့ဆင့်လူသမားရေးအဌာနတွေအနေနဲ့မြန်မြန်ဆန်ဆန်လှုပ်ဖို့လိုအပ်တယ်လို့မင်းတိုင်းဒေသကြီးသိုးအဖွဲ့ကလူသမားရေးဝန်ကြီးဦးမျိုးသစ်ကပြောဆိုလိုက်ပါတယ်လူ့အတွက်ဥပဒေကျွင်းကျန်အားနဲ့ပြင်ဆင်ဖို့ကြောင်းလဲဖို့ကိစ္စတွေမှာကျွန်တော်မျိုးကျွန်တော်တို့ဒီတောင်သူ့အဆင့်ပေါ့နော်ဒီတောင်သူ့အဆင့်အလုပ်သမားရေးရာဌာနတွေကိုကျွန်တော်တင်ပြပါတင်ပြတဲ့အခါမှာသူတို့ကလည်းလုပ်နိုင်တဲ့တင်ပြချက်တွေထောင်ရွက်နေတဲ့ဆိုတဲ့အဆင့်ကိုကျွန်တော်ကြားသိရပါတယ်သို့တော်လည်းပဲကျွန်တော်အနေနဲ့ပြောရတော့အားမရဘူးအင်းများဆန်ဆန်လုပ်ဖို့လိုပါတယ်လက်ရှိဆွေးနွေးနေတဲ့အ ਨੇ ဆုံးလောက်ကလဆာနဲ့ပတ်သက်ရင်လေလူ့သမားရေးဝန်ကြီးဌာနမှာပဲတာဝန်ရှိတယ်လို့မြန်မာနိုင်ငံစက်မှုလက်မှုနဲ့ဝန်ဆောင်မှုလုပ်ငန်းပေါင်းစုံအတွင်းရေးမှုကဆိုပါတယ်ဟိုဒီတော်လုံးဝန်ကြီးဘုရားကပြောတာတော့4000နဲ့4000ရှိရလို့ပြောတာပေါ့နော်ဒီဘက်မှာလည်းကျွန်တော်တို့ကဒါတကယ်ကိုဘယ်စက်တန်းမှမပြီးပြီးတော့မှ4000နဲ့4000ရှိရလို့ပြောတာလဲဆိုတော့ကျွန်တော်တို့ဒါမေးခွန်းကျွန်တော်တို့မှအစင်းသိရှိနေပါတယ်အဲ့လေကျွန်တော်တို့ကတော့နှုံနာဆိုတဲ့ဘက်မှာဟိုအခြားဖွဲ့ချုပ်တွေ6400တောင်းနဲ့9600တောင်းတာတွေရှိတယ်အဲ့ကျွန်တော်တို့ဖွဲ့ချုပ်ရဲ့ရည်တည်ချက်ကတော့ရှင်းတယ်ကျွန်တော်တို့ဒါ9600ဖတ်ချတယ်ပေါ့နော် 9000 နဲ့ 9600 အနည်းဆုံးကတော့ကျွန်တော် 9600 ကတော့ဖြတ်ရမယ် 9600 အထက်ကျွန်တော်တို့ဘယ်လောက်တိုးမလဲဆိုတာမျိုးတော့ဒါကျွန်တော်တို့ကစဉ်းစားနေချင်ပါတယ်အစိုးပြုအနည်းဆုံးခါချင်းငွေကိုတရက် 9600 ကျပ်တဲ့မနေ့အမြဲဆုံးသတ်မှတ်ပေးဖို့ဣလန်သက်ပြဆက်ယုံအခြေခံလူသမားသမဂ္ဂဥက္ကဋ္ဌကလူသမားတို့ကိုသာတောင်းဆိုခဲ့ပါတယ်ကျွန်တော်တို့လုပ်ငန်းတကယ်ဒါလို့ပစ္စည်းတို့ဒီစပြမှုဆိုတာတည့်ရတယ်မလီရဲမှာရဲတဲ့စပြရည်လွင်တယ်ဒီစပြပုံကြီးရှူနေတာမလို့သူများ9000ရရင်တော့မကျွန်တော်တို့တော့က9000နဲ့ဆိုရင်မလုံတော့ဘူးကျမကြီးကျမရဲ့တော့ပါထောက်ဖို့မရှိဘူးကြည့်ရတဲ့ဟိုကသူတို့တဲ့တဝက်ကပုံရမှသာလေဟိုရဲ့ကျမကြီးဈေးတွေပါလေကာမိမှာအဲဒါကြောင့်ကျွန်တော်တို့တော့အနည်းဆုံးတဝက်ခေါင်းကို2000 2000ဆရာကြားလို့အနည်းဆုံး9600 6000ကျမရမှဖြစ်မယ်အစိုးပြငွေကြေး4300နဲ့6300တွင်းထဲမှာဆောင်ရွက်ခဲ့မယ်ဆိုရင်ကန့်ကွက်ဖို့မရှိကြောင်းနဲ့တိုင်းသောအနေနဲ့လည်းထောက်ခံတယ်ဆိုတာကိုအလုံးသိရှိဖို့မင်းတိုင်းဒေသကြီးလူသမားရေးဝန်ကြီးဦးမျိုးသစ်ကဆွေးနွေးပွဲမှာတင်ပြခဲ့ပါတယ်ကျွန်တော်အောင်အောင်နိုင်ပါ